ဒီနေ့ညနေမှာကျွန်တော်ဒီနေ့နှုတ်ကပတ်တမန်တရားနဲ့ဆင်ခြင်မဲ့အကြောင်းအရာဖြစ်ပါတယ်။အဲဒီအရာကဘာလဲလို့မေးရင်ကျွန်တော်ရဲ့အသက်တာမှာတစ်ခါတည်းမှာနှိဂုံးလို့ထင်တဲ့ ending ပေါ့နော်ဇက်သိမ်းသွားပြီလို့ထင်တဲ့အခြေအနေမျိုးတွေရှိပါတယ်။အဲဒီအခြေအနေကိုဘသူကပို့လိုက်လဲလို့မေးရင်ယန်သူကပို့တာဖြစ်တယ်။ယန်သူရဲ့စိတ်ထဲမှာတော့ဒီလူတယောက်ဟာပြီးသွားပြီ။သူရှေ့သွားလို့လည်းမရတော့အဲ့ဒါသူ့ရဲ့နှိဂုံးပဲသူ့ရဲ့ ending ပဲလို့ထင်ရပြီမဲ့အဲ့ဒီ ending အဲ့ဒီနှိဂုံးကိုဖះကအော်အော်ပွေရပြောင်းလဲလိုက်တယ်ဆိုရဲအမှုရာဖြစ်တယ်။များပါပြီကျွန်တော်လည်းလုံးနဲ့မှမြင်သာအောင်မြင်မယ်ဆိုရင်တော့ကျွန်တော်ရုပ်ရှင်တော်များများမှမြင်ရတယ်။နောက်ဆုံးဆက်သိန်းခန်းမှာမင်းသားစီတော့မယ်ပုံစံမျိုးပေါ့ရုပ်ရှင်စင်းကနော်ရန်သူကလည်းဝိုင်းနေပြီနော်ဒီဘက်ကလည်းစစ်တပ်ကနှစ်တက်လုံးဝိုင်းတိုက်ပြီးတော့အလဲကောင်မှရောက်နေပြီးတော့နောက်ဆုံးပေါ့နော်တငယ်ချင်းတိုင်းနှုတ်ဆက်ဘာညာဒါနောက်ဆုံးပဲဆိုကိုလက်ပြဖို့မဲ့ကိုပောက်ခွဲပြီးတော့နော်စီတော့မယ်ညီကုန်းပေါ့မျိုးဒါမျိုးဆိုဝမ်းနေဆရာပေါ့စင်းကလည်းနော်ပြိတက်ကလည်းကြည်ခွဲမင်းသားများစီတော့မလားအဲ့လိုချိန်ကြမှာစစ်ကူကရောက်လာတီးလုံးမှာချိန်သွားတယ်အဲမှာအလုံးကဝမ်းသာပြီးတော့ happy ending ပေါ့ပြီးသွားတယ်ဒီလိုမျိုးရုပ်ရှင်မျိုးနော်ကျွန်တော်စေကားမှာခုနှစ်ကားလောက်ကအဲ့လိုညီကုန်းချုပ်တယ်so allo ပြီးတော့မယ်ဆိုတော့အဲ့လိုမထင်မဲ့ပဲနဲ့မင်းသားသိသွားတဲ့ဇာတ်လမ်းမျိုးရှိအောင်အဲ့ခါကျတော့ရင်ထဲမှာဟာတတိုင်းပေါ့နော်ဒါတော့ရုပ်ရှင်မှာကျွန်တော်မျိုးလုံးတော့မြင်စီခြင်းလို့ဒီဥမောင်သုံးတာဖြစ်တယ်တခါလေကျကျွန်တော်ရဲ့ life ထဲမှာ ending ပြီးသွားပြီနော်ဒါပဲမဖြစ်နိုင်တော့ဘူးဆုံးသုံးသွားရမယ်လို့ညီကုန်းချုပ်သွားမယ်အခြေအနေမှာဖခင်ရဲ့အံ့ဩဖွယ်ရာပြုပြင်ပြောင်းလဲခြင်းအမှုရာကိုမြင်တွေ့ခံစားဖို့အတွက်ဖြစ်တယ်ဘာကြောင့်လဲအဲ့ဒီအခြေအနေမျိုးကကျွန်တော်ဘာမှမလုပ်နိုင်တော့ဆိုတော့ပြောတော့ ending ဒါညီကုန်းချုပ်သွားပြီဒီနေရာမှာပဲအဆုံးသက်တော့မယ်လို့စိတ်ကောင်မှအဲ့လိုမြင်နေရတဲ့အခြေအနေမျိုးမှာအဲ့ဒီအရာပေါ်မှာခံစားကြည်ကွဲမဲ့အစားဖះကိုမျောလင့်သောအသက်တာဖြစ်ဖို့အတွက်ဒီနေ့သမာတရားထဲမှာရှိတဲ့အမှုရာတွေကကျွန်တော်ကိုထောက်ပြရင်းတဲ့သူအတူတူနှုတ်ကပတ်ပေါ်မှာဆင်ခြင်ဖို့အတွက်ဖြစ်တယ်။ရှေးဥစွာပထမအဖြစ်ပြက်နေနဲ့ထွတ်မြောက်ခြင်းခရီး14လောက်ကိုကျွန်တော်အတူတူသွားရအောင်။ထွတ်မြောက်ခြင်းခရီး14မှာအေဂုတုကနေဣသေလမျိုးဟာထွက်လာတယ်သူတို့ဆွမ်းသူတို့ခွာနဲ့ထွက်လာမှုဖြစ်နေဖះရဲ့ရွေးနှုတ်ခြင်းအဖြစ်ပတ်သက်ခါသူ့ရဲ့အသွေးအဖြစ်ရွင်းထွက်လာတာဖြစ်တယ်အဲ့တော့ဒီနေ့ထုတ်ဆောင်ခြင်းဟာဖះပဲထုတ်ဆောင်လို့ပို့ဆောင်ခြင်းဟာလေဖះပဲပို့ဆောင်မယ်ဆိုရာကိုကျွန်တော်ရဲ့အသက်တာမှာဆက်လက်ယုံကြည်ခံစားဖို့အတွက်ဖြစ်တယ်အေဂုတုကနေဒီနေ့ဣသေလကိုထုတ်ဆောင်သူမျိုးကျွန်တော်ရဲ့အသက်တာကိုယနေ့မာနရဲ့ခြင်အောင်ခြင်းတွေကယန်သူရဲ့ခြင်အောင်ခြင်းတွေကအထူးသဖြင့်နော်ဒီနေ့စီရင်ခြင်းတွေကထာဝရငရဲတွေကနေယေရှုခရစ်တော်ရဲ့အသွေးတော်အဖြစ်ကျွန်တော်တို့ကိုရွေးနှုတ်ကယ်တင်ခဲ့တာဖြစ်တယ်အဲ့တော့ရွေးနှုတ်ခဲ့တဲ့ဖခင်ကကယ်နှုတ်တဲ့တရားကထုတ်ဆောင်တဲ့ခရီးကပို့ဆောင်အောင်မယ်ဆိုတဲ့အပေါ်မှာလည်းယုံကြည်စိတ်ချဖို့အတွက်ဖြစ်တယ်အဲ့တော့ဒီနေ့ထွတ်မြောက်ခြင်းခရီး14ကျွန်တော်ဒီနေ့အငယ်ကိုနော်ဖတ်ချင်ပါတယ်အာကျမ်းစာရှိတဲ့တိုင်းလိုက်ပြီးတော့ဖတ်လို့ရတယ်ထို့သောဖာရောပြည်ဤမြင်းတော်ယထာတော်မြင်းစီတရေဘူပါအေဂုတုလူအပေါင်းတို့သည်လိုက်၍ပိတဟီရုမြို့နာဘာလီစပုံမြို့ရှေ့၌ပင်လေကမ်းနားမှာတက်ချလျက်ရှိသောဣသေလလူတို့ကိုမိကြ၏အဲ့တော့ထွက်သွားတဲ့ဣသေလနောက်ကိုဘသူလိုက်လာလဲလို့မေးရင်ဖာရောလိုက်လာတယ်ကျွန်တော်ဆုံးတော့ကျမ်းစာဖတ်သွားပြီးဖာရောရဲ့စစ်တပ်မြင်းတပ်စစ်အင်အားအလုံးအင်းနဲ့လိုက်လာတဲ့ခါမှာတဲ့ဘယ်နားမှာဣသေလကိုမှီလဲလို့မေးရင်ကျွန်တော်အခုနှုတ်ပတ်တော်မှာဖတ်တဲ့အတိုင်းပင်လယ်ကမ်းနားမှာအားလုံးပြောကြည့်ပါပင်လယ်ကမ်းနားမှာပင်လယ်ကမ်းနားမှာတက်ချနေတဲ့ဣသေလကိုမှီလာတယ်အဲ့တော့အေဂုတုအနေနဲ့ကြည့်မယ်ဆိုရင်ဒီဣသေလတွေဘယ်မှာတက်သွားစရာမရှိတော့ဘာကြောင့်လဲဆိုရှေ့မှာပင်လယ်ပဲကျန်တော့တယ်တောင်ဆိုရင်တော့တောင်ပေါ်ထွက်ပြေးမယ်တောဆိုရင်တော့တောရဲ့ဝင်ပြေးမယ်လွင်ပြင်းဆိုရင်တော့မှဒီနေ့နောက်ပြန်လှည့်လို့ရသေးတယ်။ဒါပေမဲ့အရှိမပင်လယ်ပဲခံနေပြီ။အနောက်ကနေဘသူလိုက်လာလဲဆိုသူတို့အေဂုတုစစ်တပ်ကလိုက်လာ။တနည်းအားဖြင့်ကြောင်ပိတ်သွားတဲ့နေရာတစ်ခုရောက်သွားပြီ။ဒါဆိုအေဂုတုအနေနဲ့စဉ်းစားမယ်ဆိုရင် this is ending man ပြီးတော့ပြီ။ယန်သူအနေနဲ့စဉ်းစားမယ်ဆိုရင်ဒါဒီလူတွေတော့ပြီးပြီပဲ။ဒီနေရာမှာဆက်သိမ်းပြီပဲ။ဒီဒီပင်လယ်ကသူတို့အတွက်ညှိကုံးချုပ်မဲ့နေရာလို့လိုက်လာတဲ့ယန်သူဟာမြင်နိုင်တာဖြစ်တယ်။လိုက်လာတဲ့ရန်သူမြေယုံမကပဲအဲ့ဒီအခြေအနေမှာရောက်နေတဲ့ဣသေလမျိုးလဲအဲ့ဒီတိုင်းခံစားရတယ်။ချစ်တော်ညီကောင်မတို့တခါတည်းမှာကျွန်တော်ရဲ့အသက်တာထဲမှာဒီလိုအခြေအနေနဲ့ရင်ဆိုင်တဲ့ခါမှာရန်သူကလည်းဒီလိုတွေ့တယ်။ဒီလူတော့ပြေးလို့မလွတ်တော့ဘူး။ဒီတယောက်တော့သွားပြီ။နော်ဒီမိသားစုတော့သွားပြီ။ဒီအိမ်ထောင်တော့သွားပြီ။ဒီအသင်းတော်တော့သွားပြီ။ဒီလူတော့သွားပြီ။ဒီဘဝတော့သွားပြီဆိုပြီးတော့ညီကောင်ချုပ်တော့မဲ့အခြေအနေမျိုးမှာရန်သူဒီစိတ်ချလက်ချရိုက်လာဒီနေ့အဖြစ်ရန်သူတွေဆိုကျွန်တော်သုံးတဲ့စကားလို့ပေါ့ခြံထဲကကြက်ပဲဘယ်ချိန်ရက်တက်တက်ရတဲ့ပုံစံမျိုးဖြစ်သွားတယ်အနောက်ကနေအလုံးရင်းနဲ့လိုက်လာတယ်နောက်တစ်ခါအဲ့ဒီထွက်သွားတဲ့လူတွေအလုံးကစစ်သားတွေမဟုတ်ဘူးနှစ်ပေါင်းရာနဲ့ချီအေဂုတုမှာဂျုံခံရတဲ့သူတို့ရဲ့ဂျုံဒီနေ့အဖြစ်ငယ်နိုင်နေပဲတစ်ချိန်လုံးညင်မဲ့နှိပ်ဆက်ပြီးတော့အနိုင်ကျင့်ထားတဲ့သူတွေအဲ့နောက်ကနေလိုက်လာတာစစ်အင်အားအလုံးရင်းနဲ့စစ်တပ်ဖြစ်တယ်ဒီနေ့အဖြစ်ဗာနဲ့တူလဲလို့မေးရန်သူစာရဟာကျွန်တော်ကိုဇာတိပါဇာတိဟာကျွန်တော်ကိုတစ်ချိန်လုံးညင်ဆဲခဲ့
အဲဒီကနေလွတ်မြောက်လာတယ်အဲ့တော့အသွေးတော်အဖြစ်လွတ်မြောက်တဲ့သူကယ်တင်ခြင်းဆေးရှာမှုရရှိလာတဲ့ယုံကြည်သူရဲ့နောက်မှာယံသူလိုက်လာတယ်တခါတည်းမှာဖြည့်ဆည်းဖို့အတွက်သခိုးသည်ခိုးခြင်းသက်ခြင်းဖြည့်ဆည်းခြင်းကလာတဲ့အတွက်ဒီနေ့ကျွန်တော်ရဲ့အသက်တာမှာဖြည့်ဆည်းဖို့အတွက်ခိုးယူဖို့အတွက်သူလိုက်လာရင်းနဲ့အဲ့ဒီအခြေအနေမျိုးနဲ့ရင်ဆိုင်ရတယ်ယံသူလည်းဒီလိုတွေ့တယ်ဤသေးလာလည်းအဲ့လိုတွေ့တယ်အဲ့တော့ဒီချမ်းစာလေးကိုတော့ကျွန်တော်ဖတ်အောင်ဆက်ပြီးအငယ်တစ်ဆင်းမှာဖာရောဘီရင်သည်ချင်းလာသောအခါဤသေးလာအမျိုးသားတို့သည်မျှော်ကြည့်၍အေဂုတုလူတို့စစ်ချီလာကြောင်းကိုမြင်လေအလိုကြောက်လန့်၍ထာဝရဘုရားအော်ဟစ်ကြ၏အဲ့တော့အေဂုတုစစ်တဲ့ချီလာတာကိုတဲ့မျော်ကြည့်တဲ့ခါမှာဣတိလမျိုးလည်းဒီတိုင်းမြင်တယ်သူတို့ချီနေကြည့်လိုက်ရင်လည်းရှင့်မှာပင်လေနောက်မှာအေဂုတုစစ်တဲ့ဒါဟာသူတို့ရဲ့ ending ဒါသူတို့ရဲ့နှိကုံလို့ပဲသူတို့သတ်မှတ်လိုက်တယ်ဒါကြောင့်မို့သူတို့ဒီစကားကိုပြောတယ်ကျွန်တော်တို့ကဂျေဇုပြုရဲ့လိုက်ဆိုပေးပါဒီနေ့မောရှေကိုလည်းအေဂုတုပြည်၌သင်္ချိုင်းမရှိသောကြောင့်ဤတော်၌သိစေခြင်းကငါတို့ကိုဆောင်ခဲ့သလားဘာပြောလဲဒီနေ့ဟာသူတို့ရဲ့သင်္ချိုင်းလို့သူတို့ပြောလိုက်ပြီဒါ ending ပဲဒီမှာပြီးသွားပြီသင်္ချိုင်းဆိုတာနောက်ဆုံးဏိကုံတော့ဒီနေ့ဇက်သိမ်းတဲ့နေရာနောက်ဆုံးမြေကြီးခန္ဓာကိုယ်နေ့ဏိကုံချုပ်တဲ့နေရာဒီမှာပဲငါတို့သိရအောင်မယ်မိဘငါတို့ပြောရတဲ့အေဂုတုမှာသင်္ချိုင်းမရှိဘူးလားဘယ်လိုငါတို့ဒီကိုခေါ်လာလဲဒီမှာလာသိအောင်ဆိုလိုချင်တဲ့ဘောသူတို့ကြီးလိုက်တဲ့အခြေအနေဒါ ending ပဲချစ်တော်ညီမတခါဒီမှာကျွန်တော်ရဲ့ live ထဲမှာကန္နာ area မျိုးစုံမှာကျွန်တော်ရဲ့မိသားစုရေးအဖြစ်ဖြစ်မဲ့ကျွန်တော်ရဲ့ချမ်းမရေးဖြစ်ဖြစ်မဲ့ကျွန်တော်ရဲ့ financially ဖြစ်ဖြစ်မဲ့ကျွန်တော်ရဲ့အလုပ်ကံဖြစ်ဖြစ်မဲ့ကျွန်တော်ရဲ့ပညာရေးဖြစ်ဖြစ်မဲ့ကျွန်တော်ရဲ့မျှော်လင့်ခြင်းဖြစ်မဲ့ကျွန်တော်ရဲ့အိမ်တော်ဝင်ဖြစ် This is ending ဒီမှာပြီးပြီဒါနီကောင်းမဲဘာကိုကြည့်ပြီးတော့ဒီစကားကိုပြောတာလဲမင်းချမ်းစကားရှင်းရှင်းပြီးအနောက်မှာလိုက်လာတဲ့ရန်သူတဲ့ဒါဆိုအဲ့ဒီရန်သူကလွတ်တဲ့အရှိကိုကြည့်လိုက်တဲ့အရှိမှာဘာခံနေလဲပင်လဲဆက်သွားလို့မရတော့ဘူးအလောအလုံးရင်ရှိတဲ့အင်အားကိုလွတ်မြောက်ဖို့အတွက်မသွားနိုင်တော့အတွက်ဒီပင်လယ်ကြီးဟာသူတို့ရဲ့သင်္ချိုင်းမယ်ဒီတော်သူတို့ရောက်နေနေဟာသူတို့ရဲ့သင်္ချိုင်းမယ်လို့သတ်မှတ်ကြီးညာလိုက်တယ်မောရှေကိုလည်းအပြစ်တင်တယ်ဖျားကိုလည်းအပြစ်တင်တယ်ကဲ့ရဲ့ဖြစ်တင်တယ်ချစ်တော်ကြီးကိုမောဒီလိုအခြေအနေမျိုးမှာအေဂုတုဘုမဘောင်ကျွန်တော်ဘဝမှာလည်းဖြစ်လိဖြစ်တာရှိတဲ့အခြေအနေမျိုးပဲဖြစ်တယ်ဖျား This is ending ပြီးသွားပြီနီကုန်းချုပ်သွားပြီဒီနေရာကိုဘာကြောင့်မို့ပို့ဆောင်တာဒီနေရာဒီလိုအခြေအနေမျိုးဘာလို့ရေဆိုင်ရလဲလို့ကျွန်တော်သက်တာတွေမှာတခါတည်းမှာရောက်လာတဲ့အခြေအနေပေါ်မှာဒီနေ့အဖြစ်တင်တက်တယ်ဒါပေမဲ့အဲ့ဒီအခြေအနေကိုဖះဟာပြောင်းလဲတယ်ဆိုတော့ကျွန်တော်အားလုံးသိပြီးသားသိပြီးသားဒါပေမဲ့ပြောင်းလဲတယ်ဆိုတော့သိပြီးမဲ့အေဂုတုနဲ့ဣသေလကိုပဲပြောင်းလဲတာမဟုတ်ဒီကနေ့ကျွန်တော်ရဲ့ဘဝထဲမှာပါဖះပြောင်းလဲနေဆိုတော့ဝန်ခံဖို့အတွက်ဖြစ်တယ်ဟာလေလုယာအေဂုတုလက်ကနေဣသေလမျိုးကိုဘလုံးမထွက်ပေါ်မရှိရဒီနီကုံအခြေအနေမျိုးမှာဖះကရွေးနှုတ်နိုင်လို့ဒီနေ့ခြေတော်ကြီးကိုကျွန်တော်အသက်တာမှာလဲထုံမြတ်မကဂျေစုပြုတ်နေတယ်ဆိုတော့ဝန်ခံယုံကြည်ဖို့တော့ဖြစ်တယ်ဒီနေ့ကျွန်တော်တို့ကဝန်ခံယုံဒီနေ့ဖြစ်တဲ့အခြေအနေကတော့ no သူတို့ကိုတကယ်တော့အပြစ်တင်ပဲဆိုလဲမတင်ရဘူးကိုနဲ့တူတာဆိုလဲကျွန်တော်လဲဖြစ်မှာပဲကျွန်တော်လဲခံစားမှာပဲဒုက္ခပဲငါတို့အသွေးသားရှိတော့ဒါပေမဲ့အဲ့ဒီအချိန်မှာနော်ဒီနေ့မောရှေဘာပြောလဲဒီစကားလေးကိုကျွန်တော်ဒီကနေ့မောရှေပြောမှာသူတို့ဘလောက်ပြောလဲဒီမှာလေးငယ်ဆက်နေလို့ဖောက်ငါတို့ဒီအေဂုတုလူတို့ထန်၌အစီကံကျွလဲရှိနေကြပါစေဟုအေဂုတုပြည်၌ငါတို့ပြောရတွင်ဤအမှုကိုဆောင်၍ပြောသည်မဟုတ်လောငါတို့ဒီဤတော်၌တရားသည်ထက်အေဂုတုလူတို့ထန်၌အစီကျွန်ခံရရင်သာ၍ကောင်းသည်ဆိုကြ၏ဘလောက်တုံပြောလဲလို့မင်းဒီမှာသိမဲ့စာဟိုမှာကျွန်ခံတာပိုကောင်းသေးတယ်တခါတည်းမှာဒီနေရာမှာရောက်လာမဲ့စာဟိုမှာပိုတော့ကောင်းမယ်အရင်ဇာတိတဲ့နေရာမှာပူကောင်းမယ်ဒီလိုအခြေအနေနဲ့အရင်ကိုကိုွယ်ချင်းတဲ့နေရာမှာပူကောင်းမယ်တခါတည်းမှာကျွန်တော်ဖះကိုယုံကြည်ကိုးစားခြင်းနဲ့တူဒီနေ့ချိန်လာတဲ့ step ဖြစ်လာတာကတခါတည်းစိန်ခေါ်မှုတွေရှိတယ်တခါတည်းဟာမပြောင်းလဲခင်ဘဝတော့ပူအဆင်ပြေနေသေးတယ်ဟိုဒီနေ့နော်ဖះမရှိခဲ့အချိန်ကာလတော့ဖះကြောင့်မတက်တဲ့အချိန်ကာလတော့ life ကနေနဲ့ပူပြီး okay နေသေးတယ်အခုဖះကိုအားကိုးကဘလို့ဖြစ်တာလဲဆိုရဲပြင်းထန်တဲ့ ending ရိုက်ခတ်မှုတွေဖြစ်တဲ့ခါမှာကျွန်တော်ဒီနေ့ဒီအတိုင်းမပြောတတ်တယ်ဖះကိုနှုတ်ကမပြောတော့စိတ်ထဲမှာတခါလေးစဉ်းစားတတ်တယ်ဒီနေ့အေဂုတုကထွက်လာတဲ့လူတွေပါဇက်ကဒီစကားပြောတယ်ဘာကြောက်လဲဒါတိကုံချုပ်သွားပြီလို့သူတို့တွတ်တယ်ယန်သူကလည်းတွတ်တယ်ယန်သူတွတ်တယ်ဒါ ending ပဲလို့ယန်သူလည်းသိတယ်ပြီးပြီလေဘယ်မှပြေးလို့မရတော့ဒီမှာပဲပေချင်းရဲ့တက်တက်ဇက်သိမ့်တဲ့အနေထားမှာရှိရတဲ့ယန်သူကလည်းတရွေ့ရွေ့နဲ့အဲ့ဒီနေရာကိုခြိတက်လာပြီအေဂုတုကလည်းစောင့်ပြီးဒီနေရာမှာပဲလေဆင်းခံပြီးသေဖို့အတွက်ပဲရှိတော့တယ်ကျွန်တော်ဆောသောပြောတဲ့ဏိကတန်းမှာပြောတဲ့နော်ဒီနေ့ ending လို့မျိုးပေါ့တရွေ့ရွေ့လည်းရန်သူတက်လာပြီဘဲမှပြေးစရာလည်းမရှိတော့ဒီနေရာမှာပဲဏိကုံချုပ်ရမယ့်အခြေအနေဖြစ်လာပြီ
chini ga tapi bila sula bi, kakek ga tapi bila sula bi, jual life tema, area museum ma, jema ya tapi bila sula, financial difficulty ya tapi bila sula me, education by ma tapi bila sula me, family by ma tapi bila sula me, limia jaya ma sula me, tadmi ne chini sula, tapi bila ni sula bi, pamanu lumia chini bi pira kama, paya utan dia buene. Cetanya kau mama, di ni moshi biasa sekali. Di ni ni macam orang tu lupa ya. Jadi biasa orang lain supaya moshi kali, masuk yang jangan ni, ni wiswa ni je. Tawa piadi, jene piara muda, keting jingo, cishu jalo. Jene lu biasa kau cakap semua tunggu apa kah ni, jangan macam sih meja, tapi nales sih je. Beni ma piu me keting jene, jene ma piu me keting jingo balu kah nale. Jika Bajang lelu main di lurega menega piuge re keting jingu kange ala kansa bule duri be menega ego tu ma piuge re piaye keting jingu kansa ge duri wamyo swane twalara chue wajine twalara no digne dua life mensu enge soda apoa shiku pae tau pae di paro bin lo bin de lo kai mazon be turo di iti la miu lai jai thodo le iti la lo di wajwado achi yane twa dwa jai Wajah wamil so ni terlalu. Bajang so menega piara keting jingu terus wamil kiri. Ikan ekor tu bilau yoga ni pide, nanti ni doh kari yau de, kabel pide, time khasi ya mana ni terus ni lumiok kiri. Piara keting jingu kan sahaja. Jadi tahu ni sih, time tu dengan tuai gu, tegar tu tegar mana tu thale ini masih elu ni lumiok kiri. Pasca tuai sahu, tuai gu, tuai ni lumiok, tahu sahaja apa lumiok kiri. Tni apa? Yesterday, money donga, last week donga, last month donga, last year donga, keting jingu kan sahabi itu repeat. Time itu lo aku yang ni situation a today di ni pide. Cidang ni buat kahde macam, atai gu pihanci lekama, atai ma piye keting jingu kan sahabi buat repeat. Apa yang engkau ni aku kekiri, timi lombu lo cai ni aku kekiri, toka kekiri aku kekiri. Yes, money ga piye keting jingu mana? Time di ni cia maga di ni piye ma keting jingu pide. Di sini mah moshi bah, minu ciba ada, anaga ego tu ko leci minne, asyikah pilih ko macin orang, jene piam eh, keting jion ciba, jene piam sih lomeh lugu cibo bah, baca so menega kegele piaga jene sakai umat pide Hallelujah, kegele piaga keting naino piaga sakai ni do piam pide, continuous sih cero okay ni, dahso dini dini ambat ali, piaga kegele samke ego tu ko lo lude dini di pilih ha, tinja ni netru ya puaga ni kong cudom. Tapi kegele piaga sakit. Tapi jemu jene piam keting jingu jenu lalu makan muda yeji le. Jene piam keting jingu lalu makan muda yeji le. Jene piam keting jingu jenu anu sabi cibu dua pire. Jene piam keting jingu ciba. Masuk yang mana? Angin seli jenu lain supaya tenu panai. Tawa piadi. Setai tom lemi. Betul bama le? Tenu bama. Tahu di endingu. Champion putu eh, betul tanah itu pihabat tanah, pihabat tanah. Tanah ni, nanti ni lelaki kupiom esui, nanti ni engkau secara kuyau lalak ama. Timu galang uci pilih bama lagu sewe, pilih yego kuelo. Itulah mewaru di pilih le, mie bama, syukur aja ya mie. Ngadi ekudu luna lomu kaimasi pih, jangan lagi supaya turun le, like jale mie, turun le. Lagi ada ni, dah so ini moshir minggu apa mai, no pilih pemar sentambar, so jangan salib pilih pemar mesti timu galan atau cipile pilih pemar lagu sentambar. Ini pilih balau apa ni? Kue lime, kue bi ini pilih lewa apa ni? Pesawat ni apa ending pilih ni dek, hobi no? Ni gong cium ni dek, cium ni gupia balu apa ni? Pun pilih lime, ini lemu dek lah, no di ni cino. Not that we can get a lambo de lance series of age on a thesis part. Lalo Mamiabu, Lalo Matil, da Lama Muda, Tapilegi, Pilezo, Pebbles, Timon, Metholia, Line Metholia, Lancia Thomas, Impossible, da Lamovu, Nagorone, a Lamashibu, Akuna, a Lamashu, Adre, Ethelabre, the Jane, the Kade, Pia Punga, be a lampede, Dano Chiropama, the Kadema Pinel, a Chini Muga, Badu Lama, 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 Mina, a Lamu, Badu Mamashabu. Tin tu, tercinta, terkaya, terniaga mah, pihak pun bila lain sih, Hallelujah. Tapi aku isi dia, eh, lain pun pihak pun bila yes, okay. Tapi betul lain lah om le. Lain lah om eh, lain lah om eh, di mana pula? Nanti ni, amiota pun bila lain show dah, nadi, ego lu ni lu kau kaya macam ni, tu lu ni lain lah om eh.
ဖျားလဲလမ်းဖွင့်ပေးတယ်ရန်သူလဲနောက်ကလိုက်အောင်မယ်ဘာဖြစ်တာလဲချစ်တော်ညီကောင်မတခါတည်းမှာကျွန်ုပ်ဒီအချိန်မျိုးနဲ့ကျင်ဆိုင်ရတယ်ဖျားလဲလမ်းဖွင့်ပေးတယ်ဘာလို့အခက်ခဲရလိုက်လာလဲဖျားလဲလမ်းဖွင့်ပေးဘာလို့နောက်ဆက်တဲ့ရန်သူကလိုက်လာလဲဖျားပြင်ဆင်ပေးတဲ့လမ်းမဲ့နောက်ကဘာလို့ရန်သူကပါလာလဲဖျားလမ်းပြတဲ့လမ်းမဲ့ဘာလို့ဒီလိုစိန်ခေါ်မှုကပါလဲချစ်တော်မကျွန်တော်မေးတယ်မေးတယ်လိုက်လာတယ်လိုက်လာအောင်မယ်ဒါပေမဲ့အကြောင်းရှိတယ်အကြောင်းရှိတယ်ဖျားကလေစောစောကရန်သူထင်ထားတယ်ရန်သူအတွေ့ထဲမှာအဲ့ဒီပင်လေဟာဣသေလအတွက်သင်ချိုင်းမယ်သူတို့ဒီပုံစံနဲ့လိုက်လာဒါပေမဲ့အခုဖျားကအဲ့ပင်တော့ဘာလို့လဲခွဲလိုက်တယ်ခွဲပြီးအဲ့ဒီအလေကဣသေလာကြီးရှောက်သွားတယ်အဲ့ဒီနောက်ကဘသူလိုက်လာလဲဆိုရင်အဂရုစစ်တပ်ကလိုက်ဝင်လာတယ်အဲ့ဒီပင်လေတွေကိုနှစ်ဖွဲ့ဝင်သွားတယ်ဒါပေမဲ့တစ်ဖွဲ့ပဲပြန်ထွက်လာတော့တယ်စောစောကဣသေလာအတွက်သင်ချိုင်းလို့ထင်တဲ့နေရာကအဂရုစစ်တပ်အတွက်သင်ချိုင်းဖြစ်သွားတယ်ကျွန်တော်တို့အတွက်ဏိကုံးချုပ်သွားပြီလို့ထင်တဲ့နေရာကရန်သူရဲ့ဏိကုံးချုပ်တဲ့နေရာဖြစ်သွားတယ်ချစ်တော်ညီကောင်မောင်ရန်သူလို့ပြောလာတဲ့ခါမှာအသွေးသားရှိတဲ့ရန်သူမဟုတ်ဘဲနဲ့ဇာတိရန်သူလည်းပါတယ်။တခါတည်းမှာအဲ့ဒီအခြေအနေအခက်ခဲကိုသင်ဖြတ်ပြီးသွားရင်သင်ဇာတိနောက်ကလိုက်မလာနိုင်တော့ဇာတိမပါတော့ငါဆွဲအပ်တာတွေအဲ့ဒီမှာမြင်ပြုတ်သင်းချုပ်လိုက်ပြီ။ तू သိမ့်ပြလိုက်ပြီ။အဲ့ဒီမတိုင်ခင်တော့ထောင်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 ဝါကြွားချင်းရှိကောင်းရှိမယ်။ဒါပေမဲ့ဒီဟာကြီးကိုဖြတ်ပြီးတဲ့နောက်မှာအနောက်ကဇာတိကလည်းဖြတ်လိုက်တယ်။လိုက်လဲလိုက်ပြီမဲ့ပြန်ထွက်လာတဲ့ခါမှာဣသေလာပဲထွက်တယ်အဲ့ဂရုမပါလာတော့အဲ့ဒီပင်လေကိုဣသေလာလည်းပြီးတဲ့ခါမှာနေစီအောက်မှာအသေးစိတ်ဖတ်ရှိတဲ့ခါရေပြန်လွန့်ပလိုက်တယ်ခြုံငင်းပလိုက်တယ်ညမြုပ်ပလိုက်တယ်ဘသူကိုလဲအဂရုစစ်တပ်ကိုဖြစ်တယ်ဒါဆိုအဲ့ဒီ ending ကြီးကတကယ်တော့ဣသေလာရဲ့ ending ဣသေလာရဲ့ဏိကုံဒါပေမဲ့ဖျားလှဲ့လိုက်တဲ့ခါမှာရန်သူရဲ့ဏိကုံဖြစ်သွားတယ်ချစ်တော်ညီတော်တခါတည်းမှာသင်ဘွားမှာကျွန်တော်ဘွားမှာရေဆိုင်နေရင်နေနောက်ဆုံးတော့အချိန်နေလို့ထင်ရတဲ့အချိန်တွေကကျွန်တော်တို့ဏိကုံချုပ်ဖို့မဟုတ်ဘဲနဲ့ရန်သူဏိကုံချုပ်မဲ့အတွက်နေရာတွေဖြစ်တယ်every point every day at caller ဖျားပဲကျွန်တော်တွေးကြည့်ရဒီထွက်မြောက်ဆက်လေးကိုဖတ်တဲ့ခါမှာဘာဖြစ်လို့ဒီစီခေါ်လာလဲတခါတည်းအစွဲတဲ့အဂုတုရှင်းလို့မရောက်လားရတာပဲဣသေလဲထွက်ဖုန်းတော့ကွန်မတော့အပေါ်မင်းနဲ့ကိုင်တာလေပြီးတော့သူတို့ထွက်တယ်အကုန်မင်းနဲ့ရှင်းလိုက်ပြီကျွန်တော်စဉ်းစားတာကျွန်တော်ဖြစ်ရှင်းတာအရင်အောင်ကြည့်လို့ကောင်းမတွေ့မလားမပြီးဘူးအစ်စီမဟုတ်ဘူးမဟုတ်ဘူးဖျားရှင်းလို့မရဘူးလို့ဖျားရှင်းလို့ရတယ်ဖျားရှင်းလို့ရတယ်ဖျားကဘာကိုရှင်းလို့ရရဲ့ဒါနဲ့ဘာလို့အဲ့ဒီ end point ကြီးခေါ်လာရတာလဲလို့မေးယနေ့ပြတော့ကေတင်ချင်းကိုမြင်တွေ့စေချင်လို့တော့ဖြစ်တယ် hallelujah ဤသလားနှလုံးသားမှာငါဆိုတဲ့ဖျားကနင်တို့အေကုတုကနေလွတ်စေနိုင်ဦးတာမကပဲထွက်လာတဲ့လက်တလျှောက်လုံးမှာလဲကေတင်နိုင်တဲ့ဆွဲသက်တွေကိုထူပေးတာဖြစ်တယ်ဆိုလိုချင်မဲ့ကျွန်တော်တို့ကိုဖျားကအသက်လွတ်ရုံမကပြည့်စုံသောအသက်တာထဲမှာလဲဒီနေ့ပို့ဆောင်ပေးနိုင်တဲ့ကိုကျွန်တော်ဘုရားတော်မြင်စေချင်တာဖြစ်တယ်ဒါကြောင့်မို့ live ရဲ့တချို့နေရာတွေမှာကျွန်တော်တို့ကို ending point ဖျားခေါ်လာတယ်။ဘာမှမတက်နိုင်တော့ဘူးဆိုတဲ့အချိန်တွေဖျားခေါ်လာတယ်။အဲ့ဒီကြာမှရှင်းတာရန်သူကို။ soy ရရှင်းလို့ရပါတယ်ကျွန်တော်ပြောချင်တာ။ဤတယ်လားထွက်ပြေးတော့မှကောက်ကစ်မှာတက်ချာပြီးဝိုင်းရင်ပြောအဲ့နောက်ကတွေအားလုံးမင်းနဲ့ရှင်းမယ်ဆိုလဲရှင်းလို့ရတချို့နေရာမှာဖျားလို့ရှင်းတာပဲ။ရှင်းတာပဲ။ဒါပေမဲ့ဒီလူတွေကို end point ခေါ်လာတယ်ချစ်တော်ညီကောင်မပြောချင်တဲ့သူကကျွန်တော်ဘုရားမှာစောစီဖျားဖြစ်ပြီးလဲရပါတယ်ဖျားလုတ်ပြီးလဲရပါတယ်ဖျားမဆားလဲလဲရတယ်ဖျားအလုတ်ပြီးလဲလို့ရတယ်ဒါပေမဲ့နောက်ဆုံးတော့အချိန်နေအထိဘာမှမတက်နေတော့တဲ့ဒီနိဂုံး point ကြီးခေါ်လာပြီးမှဖျားကရှင်းချင်းသည်ယနေ့ပြတော့ကေတင်ချင်းကိုမြင်တွေ့ဖို့အတွက်ဖြစ်တယ် hallelujah ဂျာဘောက်ဆန်ဆိုကျွန်တော်ကလေမနေ့ကပြတဲ့ကေတင်ချင်းမဲ့ကျွန်တော်ကစိတ်ချတယ်သင်ငယ်မသွားဘူးဆိုရင်မနေ့ကပြတဲ့ကေတင်ချင်းကျွန်တော်စိတ်ချတယ်ဒါပေမဲ့ယနေ့ပြမယ်ကေတင်ချက်ပေါ်မှာဆက်လက်စိတ်ချဖို့အတွက်ဘုရားကကျွန်တော်ကိုယေရှုပြုနေတာဖြစ်တယ်ဟာလေလုယ။ဒါကြောင့်ပထမပင်လေနီဆိုတဲ့အရာကဣသီလာအတွက်သင်ချိုင်းဖြစ်မလို့နဲ့နောက်ဆုံးတော့အေကုတုရဲ့သင်ချိုင်းဖြစ်သွားတယ်ဆိုတော့ကိုဒီနေ့ဝန်ခံနားလည်ဖို့အတွက်ဖြစ်တယ်ဒုတိယကျမ်းစာအကြောင်းအရာတစ်ခုကျွန်တော်ကြည့်အောင်ပြီးခဲ့တဲ့ဘက်ကလည်းကျွန်တော်ဒီအကြောင်းနဲ့ပတ်သက်ပြီးတော့အနေနဲ့ပြောသွားတယ်ဣသရဝတ္ထုအခန်းကြီး9လောက်ကိုတွောရအောင်ခန်းကြီးငါအငယ်ဆက်လေးကိုအရင်ဆုံးဖောက်ခန်းကြီးငါအငယ်ဆက်လေးစတုံးကနေစဖတ်မယ်နော်တို့ရတွင်ယူဒလူမော်ဒကဲသည်နန်းတော်တကားဝမှာထိုင်လဲရှိသည်ကိုငါမြင်ရသည့်ကာလပတ်လုံးယခုဖော်ပြမှတ်သောပြားတို့သည်ငါ၌ကျေးဇူးမရှိဟုဆို၏
ထိုခါမယားစီရနှင့်အဆွေခမိုးရှိသမျှကအတောင်90မြင့်သောလေဆွေးချတိုင်ကိုစိုက်ပါစေထိုတိုင်၌မော်ဒကဲကိုလေဆွေးချစီမိအကြောင်းနက်ဖြန်သံတော်ဦးတင်လော့ထိုနောက်မှရွှေလန်းသောရွှေလန်းလျက်ရှင်ပြေနှင့်အတူပွဲသို့ဝင်လောဟုပြောဆိုသောစကားသို့ဟာမန်သည်နှစ်သက်၍လိုက်ဆိုပေးပါလေဆွေးချတိုင်ကိုလည်းလှုပ်စေ၏ဟာမန်ကမော်ဒကဲကိုမုန်းတယ်မုန်းတယ်ဘလောက်တောင်ပြောလိမ့်မယ်ငါဘလောက်ပဲအရှင်ပြေပြေဘလောက်ပဲကောင်းကြီးခံစားရတဲ့အဲ့ဒီနန်းတော်တကားဝမှာအဲ့ဒီအကောင်ထိုင်နေအောင်ငါမြည်ရင်နဲ့ငါဘလို့မှမပြောနိုင်ဘူးနဲ့ဘလောက်မုန်းလဲဆိုကြည့်သူဘလောက်ပဲချင်းမြောက်ချင်းမြောက်ခံရဒီကောင်အဲ့ဒီနေရာမှာရှိနေရင်လေငါဘလောက်မှမခံစားအောင်ဒီလိုမျိုးဟုတ်ဘူးလားအဲ့ဒါဟာမန်ရဲ့နှလုံးသားအဲ့ဒါရန်သူရဲ့နှလုံးသားနောက်ဆုံးပြောမယ်အဲ့ဒါစာတဲ့နှလုံးသားဖြစ်တယ်စာရမလေးလူတွေအများရှိတယ်သူနောက်လိုက်နေလူရှိတယ်သူ့ကိုချီးမွမ်းနေလူရှိတယ်သူ့ကိုကိုးကွယ်နေလူရှိတယ်သူ့ကိုတော့ဒီနေ့ဘာသေးဆိုသေးရှင်ဆိုရှင်စက္ကချီးမြောက်နေလူတွေအများရှိတယ်နေဆိုကောင်းကင်ဘယ်လဲလိုက်သွားတဲ့ Falling Angel အများရှိတယ်ဆိုတော့ဟာမန်လို့ပေါ့လိုက်ပါလေချီးမြောက်ခြင်းရှိတယ် Favor ရှိတယ်ဒါပေမဲ့အဲ့ဒီမော်တကယ်အိမ်မှာထိုင်တော့တွေ့သမျှကာလဘလုံးငါစိတ်မချမ်းသာဘူးလေဒီအတိုင်းပဲချစ်တော်ညီကိုမမတို့ကျွန်တော်ဒီနေရာမှာထိုင်နေသမျှကာလပတ်လုံး तू စိတ်မချမ်းသာသင်ချီးမွမ်းတော့ကြည့်ပြီး तू စိတ်မချမ်းသာသင်ဝမ်းမြောက်နေတာကြည့်ပြီး तू စိတ်မချမ်းသာသင်နှုတ်ဘတ်တော်ထဲမှာမွေ့လျော်ကြည့်ပြီး तू စိတ်မချမ်းသာသင်ဟုံးဆဲပေါ်တာကြည့်ပြီး तू စိတ်မချမ်းသာသင်ဘိုင်ဘယ်စကူးတက်နေတာကြည့်ပြီး तू စိတ်မချမ်းသာမိသားစုဝမ်းမြောက်နေတာကြည့်ပြီး तू စိတ်မချမ်းသာအသင်းတော်ရဲ့လူတောင်တယောက်ချစ်နေတာ तू စိတ်မချမ်းသာဘူးကျွန်တော် fellowship လုပ်နေစိတ်မချမ်းသာနှုတ်ဘတ်တော်လေး तू စိတ်မချမ်းသာဘူး तू မအများကြီးရှိတယ်နော်ဒီနေနေလေးကလူစုလေးဒီတိုင်းမင်းဒီမှာအများကြီးရှိတယ်ဟာမမဒါပေမဲ့ဒီမော်ဒကဲတယောက်ဒီတကားပေါ်မှာထိုင်နေရင်တည်းငါမခံစားနိုင်ဘူးတဲ့အဲ့ဒါကြောင့်ဘာလို့ချင်လဲအဲ့မော်ဒကဲကိုငါတတ်မယ်တဲ့ဘေးကအကြံပေးတယ်ဒါဆိုတတ်ဖို့တည်းတဲ့လေဆွဲချတိုင်ဆိုတော့ကျိုးဆွဲချမဲ့တိုင်အတောင်90မြင်းတဲ့တိုင်ကိုလှုပ်ပါအဲ့တိုင်မှာဟာမန်ကို sorry မော်ဒကဲကိုဆွဲကျိုးချပြီးတတ်မယ်အဲ့ကြောင့်ဖြစ်မြုပ်တင် okay တဲ့ဒီမှာဆိုတော့ဘာလို့လဲလေဆွဲချတိုင်ကိုဘယ်သူထွက်လှုပ်တာလဲမော်ဒကဲအတွက်ဘယ်သူလှုပ်တာလဲဟာမန်လှုပ်ထားတယ်ဒါဆိုရန်သူဟာသူသိမ့်မုံနဲ့မော်တကဲကိုနှိထုတ်မဲ့နေရာကိုသူပြင်ဆင်ထားတယ် ending point ဆိုတော့ဤတီလာမျိုးအတွက်ပင်လည်းဟာတင်ကြိုက်ဖြစ်လူမျိုးဒီကနေ့အဲ့ဒီလေဆွဲချတိုင်ဟာတကယ်တမ်းတော့မော်တကဲအတွက်နှိကုန်မယ်ပြင်ဆင်ထားပြီရန်သူမုံနဲ့ဒါပေမဲ့အဲ့ဒီ ending ကိုဖခင်ကပြောင်းလဲပြစ်တယ်အဲ့ဒီ ending ကိုဖခင်ကချိန်ပြစ်တယ်မော်ဒကဲမသိတဲ့ယူဒာလူတယောက်ဟာအဲ့ဒီနန်းတော်ထဲမှာရှိနေသေးတယ်။ तू မသိဘူး။ तू ထင်တာအပြင်ကယူဒာတွေအားလုံးเนาะဒီနေ့เนาะ sorry ဟာမန်မသိတာမော်ဒကဲရဲ့ဘေးနားပတ်ဝန်းကျင်မှာရှိတဲ့ယူဒာအားလုံး तू နိုင်တယ်။ဒါပေမဲ့ဟာမန်မသိတာကအဲ့ဒီနန်းတော်ထဲမှာနောက်ထပ်ယူဒာတယောက်ရှိနေတယ်။ယူဒာမလဲ तू မသိဘူး။အဲ့ဒါမိဖုရားကြီးဧသရာဖြစ်တယ်ဆိုတော့ကဒီအမှုရာအားလုံးတွေ့ဂျာခံရက်တီပေးမဲ့သူတယောက်ရှိတယ်အဲ့ဒီထဲမှာအဲ့ဒီတယောက်ကဘသူလဲလို့မေးဆိုတော့ပြောရဲအေးဒရာဆိုရဲအက်စာဖြစ်လို့အဲ့ဒီအေးဒရာဒီရှင်ပြေအာရွှေယူရဲ့နှလုံးသားကိုညှစ်စေတော်သူဖြစ်တယ်အာရွှေရဲ့နှလုံးသားကိုကျဉ်နှက်စေတော်သူဖြစ်တယ်ရှင်ပြေရဲ့နှလုံးသားကိုကျဉ်နှက်စေတော်သူဖြစ်တယ်ရှင်ပြေနှစ်သက်တော်သူဖြစ်တယ်ရှင်ပြေချစ်တော်သူဖြစ်တယ်အေးဒရာဒီဘသူကိုကိုစားပြုလဲလို့မေးယူဒာတမျိုးသားလုံးကုစားပြုတယ်အခုဖြစ်နေတဲ့အခြေအနေအတွက်အထင်းထဲမှာဖျားချန်ထားဖွက်ထားတဲ့လူတယောက်ရှိနေတယ်အဲ့ဒါအေးဒရာပဲချစ်တော်ညီကိုမမတို့ဒီနေ့ကျွန်တော်ကိုယန်သူကစောစောကဟာမန်ကမော်ဒကဲအတွက်ပျက်စီးရသေချောင်းပို့ရန်တိုင်ကိုပြင်ဆင်လိုမျိုးဒီနေ့ယန်သူစာရင်ကျွန်တော်ကိုရည်ရွယ်တယ်တကောဒီခိုးချင်းပျက်စီးတက်ချင်းဖျက်ဆီးခြင်းကလာတဲ့အတွက်ကျွန်တော်ရဲ့ ending point ကိုသူအမြဲတမ်းစီစဉ်တယ်သူအမြဲတမ်းစီစဉ်တယ် life မှာပြီးသွားမယ့်နေရာကြီးတည်သွားမယ်နေရာတွေဆုံးရှုံးသွားမယ်နေရာတွေပျက်စီးသွားမယ်နေရာတွေနှိကုန်းချုပ်သွားနေရာအများနဲ့သူပြင်ဆင်တယ်အတောင်90မြင့်တဲ့တိုင်တွေသူခဏခဏထောင်းတယ်ခဏခဏရည်ရွယ်တယ်ဒါပေမဲ့သူမသိတာကအတွင်းထဲမှာယက်တီပေးမဲ့သူတယောက်ရှိတယ်ဟာလေလုယာသူမသိဘူးကျွန်တော်တို့ကိုအတွင်းထဲကယက်တီပေးတာထိုခရစ်တော်ဖြစ်တယ်ယေဘရဲမင်းအနေနဲ့ဖျားရှိမှကျွန်တော်တို့ကိုယနေ့တိုင်အောင်ယက်တီပေးနေတော်သူဖြစ်တယ်ခမည်းတော်ဖျားလက်ရပေါ်မှာထိုင်ပြီးကျွန်တော်တို့အတွက်ဒီကနေ့ထိဆူတောင်းပေးနေတော်သူဖြစ်တယ်အထင်းထဲမှာရှိတယ် तू မသိဘူးဒီနေ့ကျွန်တော်ဟာမန်မော်ဒကဲအတွက်တော့ဒီတိုင်ဟာပြီးပြီမ
မင်းတို့ပန်းခွေသာပြင်ထားပြီးတော့အနေထားကဒါပေမဲ့မော်ဒကဲစိတ်တမချဘူးနော်အေဒရာကိုပဲသူပြောတယ်အေဒရာဒီကိစ္စဘာနဲ့တောင်းဝင်ယူပါအေဒရာအတွင်ကန်တဲ့ဒီဝင်ရှင်းပေးတဲ့ဒီကိစ္စအေဒရာရဲ့ယက်တီလာတဲ့ခါမှာနောက်ဆုံးယူတာတစ်မျိုးလုံးလွတ်တယ်ဒီကျမ်းစာလေးကိုပြန်ထပ်ဖတ်ရအောင်အခန်းကြီး9အငယ်ကိုမိမဆူဘောနကကလည်းအရှင်မင်းကြီးအကျိုးတော်ဆောက်၍ရှောက်လို့တော့မော်ဒကဲဖို့ဟာမန်လုံ၍အတောင်90မြင့်သောလေဆွဲချတိုင်သည်ဟာမန်အိမ်၌စိုက်ထားလျက်ရှိပါသည်ဟုရှောက်လေတော့ထိုတိုင်၌လေဆွဲချစီဟုဖြင်းဖြင်းမိန့်တော်မူ၏ကျွန်တော်လိုက်ဆိုပြပါထို့သောမော်ဒကဲဖို့လို့တော့လေဆွေးချတိုင်း၌ဟာမန်ကိုဆွဲချကြ၏ဟာမော်ဒကဲအတွက်လုတဲ့တိုင်မှာဘသူပဲသေးလဲဤသေးလာကိုမြုပ်တက်မယ်ဆွဲပင်လည်းနေမှာဘသူပဲသေးလဲအဲကုတူပဲသေးတယ်မော်ဒကဲကိုနှီးကုန်းချုပ်မယ်လို့စဉ်းစားထားတဲ့နေရာမှာဘသူပဲသေးလဲဟာမန်ပဲသေးသွားတယ်အဲ့တိုင်မှာသူပဲဆွဲခံတယ်ဘသူကြောင့်လဲမော်ဒကဲကြောင့်မို့ယူဒာလူတွေကြောင့်မို့အတွင်ထဲမှာရှိတဲ့အေဒရာဆိုတဲ့ယူဒာလူကြောင့်ဖြစ်တယ်။ဒီနေ့ကျွန်တော်ကိုညီကုန်းချုပ်ပယ်လို့စဉ်းစားထားတဲ့နေရာမှာယန္တုစာတယ်မဲ့ညီကုန်းချုပ်သွားဖို့အတွက်ဖြစ်တယ်။ဟာလေလုယာ။ကျွန်တော်မိသားစုကိုညီကုန်းချုပ်သွားမယ်လို့ရည်ရွယ်ထားတဲ့နေရာမှာအဲ့ဒီယန္တုပဲညီကုန်းချုပ်ဖို့အတွက်ဖြစ်တယ်။ကျွန်တော်အသက်တောင်ညီကုန်းချုပ်သွားမယ်လို့ရည်ရွယ်ထားတဲ့နေရာမှာသူပဲညီကုန်းချုပ်သွားဖို့အတွက်ဖြစ်တယ်။ကျွန်တော်ကြောင့်တော့အထဲတဲ့ကယက်တီပေးနေတယ်အထဲတဲ့မှာရှင်ပေးနေအထဲတဲ့မှာရှင်ပြင်းလို့ကျင်နေစေခဲ့တဲ့ထိုသူကြောင့်ဖြစ်တယ်ဟာလေလုယာထိုသခင်ကြောင့်ဖြစ်တယ်သူကြောင့်ဒါကြောင့်မို့ယန်သူဟာလေသူ့တိုင်နဲ့ပဲသူသေသွားတယ်သူ့ပင်လယ်မှာပဲသူမြုပ်ခတ်ရတယ်သူ့လက်နဲ့ပဲသူညီကုန်းချုပ်တယ်ဒီနေ့ကျွန်တော်တို့အတာကလေထာဝရဘုရားရှင်နဲ့ပြုမဲ့အမှုရာကိုမျှော်ကြည့်နေဖို့အတွက်ဖြစ်တယ်ကေတင်ရာအမှုရာကိုဒီနေ့စစ်စစ်ကြည့်နေဖို့အတွက်ဖြစ်တယ်ကြည့်နေဖို့အတွက်ဖြစ်တယ်အဲ့တော့အဲ့ဒီအရာအားလုံးအတွက်အကောင်းဆုံးပုံဥမာထပ်ပြမယ်ဆိုရင်ဒါဝိအသက်တာမှာကျွန်တော်တွေ့ရမဖတ်တော့နော်အားလုံးကျမ်းစာကျွမ်းနေပြီကျောင်းသားတွေလည်းအများကြီးပါဆိုတော့ကပောက်ကျမ်းစာရန်သိနေပြီအဲ့တော့ဂေါလိယားကဒါဝိကိုသတ်ဖို့လာတဲ့ခါမှာဒါးတွေကြီးတုံတွေပါပြောလာတယ်ဒါဝိကကြောက်ခဲလေးငါးလုံးနဲ့လောက်လွဲလေးနဲ့သွားပြီးကြောက်ခဲနဲ့ပြစ်တယ်ဂေါလိယားပြတ်ကြတယ်အဲ့ဒီဂေါလိယားကိုသူ့ဓာတ်နဲ့ပဲဒါဝိကလေပင်ဖြတ်လိုက်တယ်သူ့ဓာတ်နဲ့ပဲသေးတယ်ဒါဝိကိုသတ်မယ်လို့ရည်ရွယ်ပြီးယူလာတဲ့ဓာတ်နဲ့ပဲဂေါလိယားတည်သွားတယ်ဒီတိုင်းဒါဝိကိုတစ်ချိန်လုံးချောင်းမြောင်းသတ်နေတဲ့ရှောလူတောင်စိုးတိုက်ပွဲမှာတရားရတယ်သူနာကလက်နဲ့ဆောင်လူလေးကိုမင်းငါ့ကိုထိုးသတ်လိုက်တော့တဲ့ငါဒီဖိလိတိရေပြားလီချင်းမခံတဲ့လူတွေသတ်မယ်စားလက်နဲ့ဆောင်လူလေးကမလုံရဘူးအဲ့တော့အိတ်ထားကိုယူပြီးသူထောင်ပြီးအိတ်ပေါ်မှာသူလက်ချိုက်တည်လိုက်တယ်သူလက်နဲ့နဲ့ပဲရန်သူလက်နဲ့မဟုတ်သူစီကလက်နဲ့နဲ့ပဲသူတည်သွားတယ်ဂေါလိယားလည်းသူစီကလက်နဲ့နဲ့ပဲသူတည်တယ်ဒါဆိုဒါဝိနောက်မှာလိုက်တဲ့ယန္တူတွေရှိတယ်ဒါဝိနဲ့ရင်ဆိုင်ရတဲ့ယန္တူတွေရှိတယ်အဲ့ဒီယန္တူတွေအားလုံးဟာသူ့လက်နဲ့နဲ့ပဲသူညီကုန်းချုပ်သွားတယ်ဟာမန်ဟာသူ့တိုင်မှာပဲသူသေသွားတယ်အေဂုတုကလူတွေကသူ့နာကပင်လယ်မှာပဲသူတို့အမျိုးခံလိုက်ရတယ်ချစ်တော်ညီကုန်းမမတို့ဒါကြောင့်မို့ကျွန်တော်ရဲ့ ending ဆိုတဲ့နေရာတွေရှိတယ်ဒါပေမဲ့ဖေဟာကထိုအရာအားလုံးကိုလွှဲပြောင်းပေးနေတာဖြစ်တယ်ဒါကြောင့်မို့အဲ့ဒီဂေါလိယားရဲ့လက်နဲ့အဖြစ်ဂေါလိယားကိုဖေဟာကအဆုံးသတ်ခဲ့တယ်ရှောလူဘက်ကလက်နဲ့အဖြစ်မဲ့ရှောလူကိုအဆုံးသတ်ခဲ့တယ်အဲ့ဒီဒါဝိဂေါလိယားနဲ့လည်းသူရင်ဆိုင်ရတယ်ဂေါလိယားကိုသူမချိဘူးဖျောက်ပဲကြည်တာဖြစ်တယ်ရှောလူသူ့ကိုအချင်းချင်းခါခါရန်ရှာတယ်ရှောလူကိုပြန်လဲတတ်ဖို့အတွက်အခွင့်အရေးသူရခဲ့သူမချိခဲ့ဘူးဖျောက်ပဲသူကြည့်ခဲ့တယ်အဲ့ဒီအကြောင်းအရာပေါ်မှာကျွန်တော်နောက်ဆုံးစာလံ63ကိုဖတ်ရအောင်63ခုမြောက်သောစာလံကောင်းစင်မှာဒါဝိဒ်သည်ယူဒာတော်၌ရှိသောအခါဆက်ဆိုသောစာလံဒါတို့သိကြတယ်နန်းတော်တွေကပလင်ပေါ်မှာထိုင်ပြီးရေးတဲ့ကျမ်းစာမဟုတ်ဂရီဘာဖုံးခင်းထားတဲ့သလွန်ပေါ်မှာလျှောင်းပြီးတော့ရေးတဲ့ကျမ်းပိုင်မဟုတ်အချွေအသင်းပင်ပေါင်းများစွာနဲ့အစဉ်ပြေသာယာနေတဲ့အချိန်မှာရေးတဲ့ဟာလည်းမဟုတ်ဘူးစိန်လန်းသောကျက်စာရမျက်ခင်းထဲမှာအေးအေးဆေးဆေးသိုးတွေနဲ့တုံးချောင်းတဲ့အချိန်မှာအပူပင်ကင်းကင်းနဲ့ရေးတဲ့စာစမှုယူဒာတော်ထဲမှာဖြတ်သန်းနေရတဲ့အချိန်တွေမှာဆက်ဆိုသောစာလံဖြစ်တယ်အဲ့တော့ဒါလေးကိုကျွန်တော်ဖတ်ရအောင်အိုးဖျားသခင်ကိုတော်သည်ကျွန်တော်ဤဖျားသခင်ဖြစ်တော်မူ၏ကျွန်တော်ကလည်းဆိုပြကိုတော်ကိုစူးစား၍ရှာပါ၏ရေမရှိသွေးချောက်သောလွင်ပြင်၌ကျွန်တော်ဝိညာဉ်သည်ကိုတော်ကိုငတ်ပါ၏
ကျွန်တော်ဤခန္ဓာဒီလေကိုရောကိုလွတ်စွာပါဤဘုံတကောအနုဘောကိုမြင်ခြင်းကသင်ရှင်းရာဌာနတော်၌ထိုသောကိုရောကိုဖူးမြော်ပါပြီရင်မရှိသွေးချောက်သောလွင်ပြင်ထဲမှာကျွန်တော်ရေတောက်ခြင်းနဲ့လို့သူစုမတောင်းကိုရောကိုကျွန်တော်ငတ်မုတ်တယ်ပင်ပန်းနွယ်နေတဲ့ဒီခန္ဓာကသတ္တရာကိုမရှာဘူးဒီမှာရေးလိုက်တယ်ကျွန်တော်ကိုခန္ဓာဒီကိုရောကိုလွှတ်စွတ်တယ်ကျွန်တော်ရဲ့ဝိညာဉ်ဒီကိုရောကိုငှက်မွနေတယ်ကျွန်တော်မျောကြည့်ရသည်လွတ်မြောက်ရာထွက်မြောက်လမ်းမဟုတ်ဘူးကိုရောပဲဖြစ်ပါတယ်အဲ့ဒီအတွင်းဆုံးခန္ဓာမှာရှိတဲ့အမြင့်ဆုံးရှိတဲ့ကိုရောရဲ့ဘုံကိုကျွန်တော်မျောလင်းနေတယ်အဲ့ဒီမျောလင်းနေရင်ရှိတဲ့ဒါဝိကိုသူညီကုန်းချုပ်သွားမယ်လို့ထင်နေတဲ့လက်နဲ့နဲ့ပဲသူ့ရန်သူတွေကိုဖခင်ကဇက်သိမ်းခဲ့ပြတာဖြစ်တယ်ယနေ့ကျွန်တော်ရင်မရှိသွေးချောက်တဲ့လွင်ပြင်ထဲရောက်ကျွန်တော်ပါလို့ခြင်းလဲရေပဲပေါ်ရေပဲပေါ်ဒါမဲ့ဒါဝိကထိုအခါကိုရောငံဘလာဒီဖြစ်ပြီးကောင်းကင်တမန်ကိုစေလို့ရကျွန်တော်ကိုရေတစ်ခွက်လောက်တိုက်ပါမတောင်းကျွန်တော်ဝိညာဉ်ဒီကိုရောကိုဇာငတ်တယ်ကျွန်တော်ခန္ဓာကိုယ်ဒီပင်မနွမ်းနေနေဖြစ်တဲ့အခုချိန်မှာတရေလောက်မေ့ရပြီကိုရောကျွန်တော်ယေရှုတင်ပါပြီမလို့ချွတ်တောင်းလို့တမင်းလေးမေ့ရပြီဘုရားသခင်ယေရှုတင်ပါလေနော်တမင်းမဟုတ်ဘူးကျွန်တော်ခန္ဓာဒီကိုရောကိုလွှတ်စစ်တယ်ကိုရဲတူထီချင်းကိုရဲပွေဖတ်ချင်းကိုရဲဒီနေ့ယင်းနီချောဝင်ချင်းကျွန်တော်ခန္ဓာတောင်းတအဲ့တော့ကျွန်တော်မောရှိဆိုတော့ပြောတာယနေ့ပြမဲ့ကနေချင်းကိုပြောတယ်အခုဒါဝိစာ63မှာပြောတယ်ယနေ့ပြမဲ့အမှုရာကိုကျွန်တော်ကြည့်ဖို့တော့ဖြစ်ကျွန်တော်ခန္ဓာစိတ်ဝိညာဉ်ဖျားကိုပဲတောင်းတနေဖို့တို့ဖြစ်တယ်ကျွန်တော်ကယင်ရှိသွေးချောက်သောလွင်ပြင်မှာရေလိုချင်တာအခက်ခဲပြည့်စံနေတဲ့နေရာထဲမှာအစဉ်ပြေခြင်းကိုလိုချင်တာရန်သူပပလဲဝိုင်းနေတဲ့နေရာမှာကျွန်တော်တို့ဒီလေထွက်မြောက်လောက်မလိုချင်တာဒါမဲ့ဒါဝိကအဲ့ဒီဟာမတောင်းဖျားကိုတောင်းတာဖြစ်တယ်ဖျားကိုမျောနေတဲ့ခါမှာအရာခက်သိမ်းဟာပါပြီးသားဖြစ်တယ်ဟာလေလုယာအရာခက်သိမ်းဟာပါပြီးသားဖြစ်တယ်အဲကုတုလူကိုဖျားကဘာမှမလုပ်ခိုင်းယနေ့ပြမယ်ကင်ဒီချင်းမပြောကြည့်ခိုင်းတာကြည်စမ်းပါငါဘာလုပ်မလဲဒီနေ့ဟာမန်လဲနောက်မှလိုက်နေရဲ့အတွက်မော်ဒကဲလဲဘာမှမတက်နိုင်စိတ်ချရတခုပဲငါတို့မတက်နိုင်ဒါပေမဲ့အထဲတွေကအေးသလားတက်နိုင်တယ်ဒီနေ့ကျွန်တော်ဘာမှမတက်နိုင်အတွင်းတွေကခရစ်တော်ဖျားတက်နိုင်တယ်သူရှင်းပေးလိမ့်မယ်သူလုတ်ပေးလိမ့်မယ်သူရက်တီပေးလိမ့်မယ်ဒီအပေါ်မှာကျွန်တော်စိတ်ချဖို့အတွက်ပဲအဲ့ဒါကိုမျှော်ကြည့်ခြင်းဒီယနေ့ပြတော့ကင်ဒီချင်းကိုကျွန်တော်မျှော်ကြည့်တာဖြစ်တယ်ဒါကြောင့်ယင်မရှိသွေးချောက်ခန်းချောင်းနယ်လွင်ပြင်ထဲမှာကျွန်တော်ရောက်တဲ့ခါမှာကျွန်တော်ဘာကိုမျှော်ကြည့်မလဲဒီအောက်မှာနည်းနည်းဆက်ဖတ်ကြည့်အောင်เนาะဒီနေ့ဂိယုနာတော်ထက်ဂိယုနာတော်ဒီအသက်ထက်သာပြီးကောင်းသောကြောင့်အကျွန်ုပ်နှုတ်ဒီကိုရောကိုချီးမွမ်းရပါမည်ထို့သောအသက်ရှင်စဉ်တွင်ကိုရောကိုကောင်းကြီးပေးပါမည်နာမတော်ကိုအမိပြုလျက်လက်ကိုချီးပါမည်အိယာပေါ်မှာကိုရောကိုအောင်းမိ၍ညဉ့်ရန်တို့၌ကိုရောကိုစင်ကြင်လျက်နေသောအခါစီဥကို၎င်းစူသောအသားကို၎င်းစား၍ဝတ်ကဲ့သို့ကျွန်ုပ်ဝိညာဉ်သည်ဝ၍ရွှေလန်းသောနှုတ်ခမ်းနှင့်ကျွန်ုပ်နှုတ်သည်ကိုရောကိုချီးမွမ်းပါပြီဟာယူရာတော်ရဲ့မနော်အိယာပေါ်မှာရောက်နေတဲ့အချိန်မှာတဲ့ကျွန်တော်လိုပေါ်တောင်တွင်းမြောက်တွင်းနဲ့အိတ်မပြောရင်ညတွေဖြတ်တန်းတာမဟုတ်ဘူးမလီဒီမှာအိယာပေါ်ရောက်တဲ့အခါမှာတဲ့နော်အိယာပေါ်မှာဘု து အောင်းမလဲဘု து အောင်းမလဲကိုရောအောင်မေဘုရားရေးကြည့်တယ်ကိုရောအောင်မေတခြားအောင်မေအိမ်သွားပြီအဲ့ဒါနော်အဆိုင်မန့်မပြီးသေးဘူးသုံးမျက်နှာအခုနှစ်ပိုက်ပဲရရသေးတယ်တက်သွားပြီသွားပြီရေမရှိသွေးချောက်တော့လွင့်ပြန်နော်ဘသူအောင်မေရမလဲကိုရောကိုရောအေးရဘုရားဘာအောင်မေမနေ့ဖြန်အလုပ်တက်မန်ဒီဒုက္ခပါ6နိုင်စောထားသွားအောင်မေအိတ်မပြောတော့အဲ့ဒါအေးရပေါ်ရောက်ပြရမယ်ပြည်သည်အမလီရေကဲတရာပေါ်မှာကတ်နေပြီတောက်တဲ့ကြီးကြားနေတော့တကောင်ကြီးကတရွေကြီးတရွေထက်နေရေကဲတရာမှာကတ်ကတ်ကတ်တန်လိုက်တန်လိုက်တော့မနိုင်တော့ရေပြများလို့နော်ညံ့နေညက်တာပြရအဲ့လိုများတာနော်သူကနော်နှစ်တဝက်ဆိုစုပြုံလာအကုန်လုံးဆိုတော့နော်တန်လိုက်တော့မနိုင်တော့ထက်နေရပြန်အာသွားစင်းစားအဲ့တော့ things of message ဝင်ကြည့်ကမှ reminder ဖြစ်ပို့ဆိုဖုန်းမှာပိတ်ပလိုက်ချင်ဒုက္ခပဲစင်စံတယ်အိမ်မပြောတော့ဘူးအဲ့ဒါသွားပြီဒုက္ခပဲဒုက္ခပဲဒုက္ခပဲအလုတ်အစင်မပြေခက်ခဲအစင်ပြေကျွန်တော်အချိန်ညှို့ဆုံးရှိတယ်ဒါမှမဟုတ်ဒီမှာယူလာတော်မှာ
picnic ni tuat terdamu, piala besar tuat terdamu bu. No piala lu udah doma, kanal ini lantau asal lemu bu. Akak kene, biji nanti tema tuan ni aje, kanal ini misteri ada iya boma dong. Padu gua awam ni le, gua gua awam ni le. Siapa sih tuai cakap dalam lumbian ni mah, padu gua sanggup ni le, gua gua sanggup ni le. Cita ni gua mau. Tahun dah ngah muda ya di gua pilih. Jangan kau ngaji kekasih, jangan lucu nak ngaji suai topak. Tapi kalau pelak tuan kau lor elah lepiah, mampu di ni tawai tahu naga kauji mampu kauji ku pepai nasi ku tahu darap jadi haliluya. Tapi ini kauji ku pepai nasi ku apa yang ada kah? Ayah kata ini babi darap jadi. Ayah kata ini babi darap jadi. Ego duduk dekat apun bilai kah? Pilih lampu ayah kata ini lanjai masih bida jadi. Elah ini tawai tahu darap jadi masih tui caw dua lumbi. Pia tu yang engam mugo biasa rapi de. Tanya mu, ini lada ni gong lo tene di pelama, aku dube ni gong cokere. Morgedwe ni gong lo sama thare tangase mene leswe time ma, eri tango lo de hamame ni gong cokere. Tawe ku pita melu jiwe thare koliaru sholuru tru lana neve tru ni gong cokere. Telok kalau ye change ye, aminggalah aloha. Eri karai mabe, ni gong cokai rapide. Yang tu tenaroh Yesu eri time moyau tuai, pi tuai melu tena. Piang piang piat tuai. Eri mana ye, alone songo eri karai mabe, yai cokai rapide. Hallelujah. Ni gong piat change blade, ending gong piat change blade, change blade, change blade. Eri karai song bibi, Yesu bibi lu tak matara, bibu. Tapi biru adalah salam pilih dia, salam pilih dia. Elu cedong juga mau, eli tamyo dia sih ha. Jadi kimi opia lab mah time lu, tenai cuman nolongan mah, tercine mah jemun dia pilih. Yeti pilih dia pilih. Ela aduin kene mah si de, cenderung tu yeti pilih dia idra apa pilih. Ela jamu ini cenderung belu cine insan ni ale. Biru abi, ni kongcho abi ending, this is the end. Nampak yang tu sih mah pilih, paman lu lu mian cine mah. Tegi ni, no, ini ni kong hal ini, ini ending ha. Cina tu apa, yang tu apa pilih? Yang tu sahaja apa pilih? Yang tu lu korang cewa atau itu dah sahaja pilih? Tu lu kong ni kong cuma ni ya, tu lu kong nyonya apa ni ya, tu lu kong song apa ni ya pilih? Tapi aku jadi piang me tawa piang kiri jom cina nyonya cibut apa pilih? Tapi ini lah nyonya lu, anda boleh cini no, cina tu lu besar kat cuaca sekarang, tapi cina tu ni cuma apa? Tangan lu yang tengah macam ni. Di mana orang harus bibi, di depan orang bibi, di dekat orang bibi, di ni amal bibi, cedang juga di ni amal bibi. Ada sahaja bibi yang menyiap pilih. Hallelujah. Jangan orang kampung tu pilih. Kalau mula kita ada tanya uji le, ada ngan, ada pensu ema. Tapi ni kong cobi. Tapi ada cima, ada masih le, yuda ka lolo le. Hallelujah. Apa dia mula kita ada tanya tahun ni cima, ada masih le, idra lolo ni le. Jadi apa masih yang tuh hati orang ni gong cobo tuh cian si ni cima atu masih dek kredit orang hati orang tuh lalu lalu leh si de. Tapi macam tuan ni gomo mau terus kian cium nyawa cibo tuh pide. Karena alam tuh tuan mati ya. Tapi orang mula, wina buat apa cian si ni? Nampak tak mo? Di kene ya mah di gomo mah ya mah. Biasa kah biasa ya pide. Biasa pun biasa ya pide. Tapi orang ni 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 awal ni ya lah cian ha. Cium kat dalam mo. Jadi di sekarang buat cium tuh biasa silu tu. Di sekarang buat cium silap pide. Tanya aku ini piang macam ni, cikup piang tu cikup nyawa sih sih ni. Tapi ending pun ni biar lo cina yang cikup nyawa ni cikup mungkin ni piang tu yang aku yang nyawa cikup tu cina. Siapa piang nama yang tu ni cina ni ni mau coba cina ni mana? Cina tahu piang sih sih cikup nyawa cikup tu cina hal ni. Yes.
ရဲ့သူကြီးတို့ချောပဲနေရာနေဖြစ်တယ်။ဒီအမမတဲ့ဘုံကဘုံတွေဖြစ်တယ်။ဘုရားပြည့်စည်ခြင်းနဲ့တိုင်မြင်တတ်ဖို့တွေဖြစ်တယ်။ကျွန်တော်တို့နောက်ဆုံးနေရာလို့ထင်နေနေရာကတကယ်တော့ရဲ့သူတွေဖြစ်တယ်ကျွန်တော်တို့။သင်ချင်လို့ထင်နေရတဲ့ပင်လေဟာဤတိလာတို့ဘုံရဲ့သူတွေဖြစ်တယ်။ သက်ဖို့ရဲ့ပြင်ဆင်ထားတဲ့အကြောင်း50မြင်းနဲ့လယ်ဆွဲတိုင်ဟာမော်ဒယ်ကဲအတွက်စဉ်းစားထားပေမဲ့ယေသူကနောက်ဆုံးသူပဲနေကုန်ချုပ်သွားတာဖြစ်တယ်။ဒါဝိဒ်ကိုသက်ဖို့ယူလိုက်တာအဲ့ဒီဓာတ်နဲ့ပဲဂေါလိယက်လည်းပဲပြတ်ခဲ့တယ်။သူလည်းနဲ့ဆောင်လူလျက်ဓာတ်နဲ့ပဲရှောလူကနေကုန်ချုပ်ခဲ့တယ်။ ဒီနေ့ယေရှုကျွန်တော်ကိုနောက်ဆက်ဖြတ်စီးတဲ့အရာလေးပဲသူနေကုန်ချုံမှာဖြစ်တယ်။ကျွန်တော်ကြောင့်မဟုတ်ဘူး။ကျွန်တော်ဘက်ကတိုက်ပြီးတဲ့ဘုရားကြောင့်ဖြစ်တယ်။အတွင်းကနေရှင်ပြင်းနေတဲ့ထိုးသခင်ကြောင့်ဖြစ်တယ်။ဒါကြောင့်မို့ရှင်လေးပြမယ်ခင်ဒီကြီးကိုမျှော်ကြည့်ပြီးတော့ရှင်လေးယေရှုသွေးချောင်းတဲ့လွင်ပြင်ထဲကိုရောက်နေပါစေ။ကိုရောကိုပဲစာနဲ့မျှော်ကြည့်ဖို့တော့ဖြစ်
ဘက်ကိုသူတိုက်ပြီးမှဖြစ်တယ်။တိုက်ပြီးတော့သာမကားလေအဲ့ဒီမိကုံးကိုသူပြောင်းလဲပြီးမှဖြစ်တယ်။ဟာလေလုယ။ကိုရောဖျားချီးစွတ်တယ်။ယင်းညနေမှာ။သွန်တော်ပြည်နဲ့မင်းတို့စီစဉ်ပြီးနောက်ပြည်တော်ကိုရောတို့ချီးစွတ်ချင်းမောပါတယ်။သမာတရားဒီအသက်ဖြစ်စေ။နေရစင်တဲ့ကျွန်တော်ဘုရားပါယေဆိုင်နေရတဲ့အင်းဒီလိုထင်ရတဲ့အရာတွေကလေဖျားရဲ့ယင်းညပြောင်းလဲကြတဲ့ကျိုးအောင်အောင်ပဲတွေ့မြင်စေပါဟာလေလုယ။ကိုယ်ချင်းသက်ချင်းဖြည့်စည်ခြင်းကလာတဲ့ယေသူရဲ့ထောင်ချယေသူရဲ့ပြင်ဆင်ထားတဲ့ຢာလီယေသူရှိပဲထားတဲ့တင်းတဲ့နဲ့မှာယေသူဘုပဲမြောက်လာမှာဖြစ်တဲ့အတွက်ကိုရိတ်ကုန်ကြီးလို့ချီးမွမ်းပါဗျာဟာလေလုယာဒီနေ့ကျွန်တော်ပွားတဲ့ငရဲကိုအစိုးတက်လို့ထင်ရတဲ့အဲ့ဒီကားတွေဟာအပိဒါစီရလိုက်တဲ့ခါမှာထိုပြတဲ့ငရဲမိရဟာမူလာကြီးပဲထားတဲ့အတိုင်းယေသူအတွက်ပဲဖြစ်တယ်ကျွန်တော်ပြောဖို့ဟာလေလုယာကိုယ်တို့ကြရကေဒီချင်းမှုမဝန်ခံခြင်းတော့ချင်းမှုရင်းနေပြမယ့်အရာများပါပါဆက်လက်၍ဝန်ခံတဲ့တော့အတ္တကရောပြင်ဆင်ပါစုံလင်တော့တကောရောမြစ်တာတော့ကြောင်းခံစားစေပါယေသူပေါင်းပွားရတယ်လေကိုရဲကွယ်ကလုံချုံတော့အတောင်တော်အောင်မှာသားမျိုးကိုလုံချုံစေပါအလုံးစုံခြင်းတော့ချင်းမှုနဲ့ဂရိနာမတော်တော်ချင်းမြောက်တယ်ဝန်ခံပါတယ်ဗျာဘုံမေရှင်မကိုယ်ကလေးအမြဲဆုံးသောဖရစ်တော်နာမ၌စွတ်တောင်းဆက်ကဲ့ဖြန့်နေကြပါဗျာ